COVID-19 ကယောဂါရဲ့မူလအစကိုစစ်စစ်ဆက်ဆက်စုံစမ်းစစ်ဆေးမှုတွေပြုလုပ်သွားမဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကပညာရှင်အဖွဲ့အားစာတာရီးနီမှာဝူဟန်မြို့ဟိုတယ်ကွာရန်တင်းခန်းတွေစတင်ထွက်လာခဲ့ပြီဖြစ်ပါတယ်။အမေရိကန်လည်းအဆိုပါစုံစမ်းမှုကိုအာွုံခွန်ဆိုင်နေပြက်ပြက်တသားလောက်ဖို့တိုက်တွန်းထားပါတယ်။ WHO ကစုံစမ်းရေးပညာရှင်အဖွဲ့ဟာ2019ခုနှစ်နောင်ပိုင်းကကိုရိုနာဗိုင်းရပ်စ်အစုလိုက်အပြုံလိုက်ကူးစက်မှုစတင်ဖြစ်ပွားခဲ့တဲ့ အိုဟန်မြို့ကိုဇန်နဝါရီ14ရက်ကရောက်ရှိလာတာဖြစ်ပြီးနှစ်ပတ်ကြာဟိုတယ်ကွာရန်တင်းဝင်နေခဲ့တာပါ၎င်းစီးတွေတက်ဆင်ထားတဲ့ WHO စုံစမ်းရေးအဖွဲ့ဟာဇန်နဝါရီ28ရက်ကကွာရန်တင်းရပ်ပြေသွားလို့နောက်ထပ်ဟိုတယ်တစ်လုံးကိုပြောင်းရွှေ့ကြတာဖြစ်ပါတယ်သူတို့ရဲ့စုံစမ်းစစ်ဆေးမှုကိုတော့ဘယ်အချိန်ဘယ်နေရာမှာစမလဲဆိုတာတော့ချက်ချင်းမတိရသေးပါဘူးကိုရိုနာဗိုင်းရပ်ဟာလင်းနိုရီကနေကူးစက်တယ်လို့ယူဆထားကြပြီးတော်ရင်သရိုက်စံတွေကို အစာဖြစ်ရောင်းချခဲ့တဲ့ဝူဟန်သားငါးနဲ့ပင်လယ်စာဈေးကနေကဏ္ဍဦးပြန့်နှံ့နေကြတာဖြစ်ပါတယ်။ကဘာတုံဝဲမှာလူပေါင်းနှစ်တန်းကျော်ကိုတည်စေခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ဟာတရိဆန်ကနေလူကိုဘယ်လိုမျိုးကူးစက်ခဲ့လဲဆိုတာကိုဒီခီးစင်ကစုံစမ်းဆက်စစ်သွားမှာဖြစ်တယ်လို့ WHO ကအခိုင်အမာပြောဆိုထားပါဗျ။အင်ဖြူရရဲ့ပြောရေးဆိုခွင့်ရှိသူဒန်စာကီကဗိုင်းရပ်ပေါက်ပေါက်လာပြီး ဒါကဘာလုံးကိုဘလို့ကူးဆက်ပြက်နှံ့သွားတယ်ဆိုတာရှာဖွေဖော်ထုတ်ဖို့အလွန်အရေးကြီးကြောင်းဗုဒ္ဓနည်းကသတင်းတော်တွေကပြောခဲ့ပါဗျ။တရုတ်ရဲ့တချို့သောသတင်းရင်းမြစ်တွေကအချက်အလက်အမားတွေအပေါ်လဲစိုးရိမ်ပူပန်မိကြောင်းနဲ့စုံစမ်းစစ်ဆေးမှုကိုအာတုံခွန်ဆိုင်နဲ့ရှင်းရှင်းလင်းလင်းပြတ်ပြတ်တသားလောက်ဆောင်ဖို့လေဒန်စာကီကတိုက်တွန်းလိုက်ပါတယ်။တရုတ်ကလည်းအမေရိကန်အနေနဲ့အချက်အလက်သိပံပညာရည်နဲ့ WHO ကျန်းကျင်ပညာရှင်တွေရဲ့ စုံစမ်းမ <laughs> ှုကိုလေးစားဖို့စာတရီးနေကပြန်လဲတတိပေးပြောဆိုခဲ့ပ <laughs> ါတယ်တရုတ်နိုင်ငံဈိုင်းဝန်ကြီးဌာနကပြိုဤဆုခွင့်ရှိသူကျောင်းလီကျန်းက WHO စုံစမ်းစစ်ဆေးရေးအဖွဲ့တွေကိုနိုင်ငံရေးရဝင်ရောက်စွတ်ဖတ်မှုကျင်းဆွာနဲ့လောက်ခွင့်ပေးထားရမယ်လို့သတင်းစာရှင်လင်းပွဲမှာပြောခဲ့ပါတယ်တရုတ်အာနာဘယ်တွေရဲ့နှောက်နှေးတန့်ကြမှုနဲ့မရှုပ်ရှုပ်အောင်လုပ်နေတဲ့ဖြစ်ရက်တွေပြီးမှပေါ်ပေါက်လာတဲ့ဒီမရှင်မှာ စစ်ပညာရှင်အဖွဲ့ကိုမေးရီကိုကြည့်စုခွင့်ပေးမလဲဆိုတာမသိရတလို့ကေယောဂါဖြစ်ပြီးတနစ်ကြတဲ့အချိန်တမှာဘလို့မျိုးအတုံးဝင်တဲ့တက်သေးတာရကဉာဏ်ရှိနေုံးမလဲဆိုတာလဲရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဝူဟန်မြို့ကကိုရိုနာဗိုင်းရပ်စ်ကြောင့်တိုက်ဆုံသွားသူတွေရဲ့ဆွေမျိုးသားချင်းတွေဟာ WHO စုံစမ်းရေးအဖွဲ့နဲ့တွဲဆုံဖို့တောင်းဆိုနေကြပြီးစုံစမ်းရေးအဖွဲ့ရောက်လာကလေးကသူတို့ဟာတာဝန်ရှိသူတွေရဲ့နှောက်ယှက်တားဆီးမှုတွေကိုရန်ဆိုင်နေရတယ်လို့ဆိုပါတယ်။ တရုတ်နိုင်ငံရဲ့တရော်ဝန်ကိန်းခနန်းတွေအရနိုင်ငံတွင်းမှာကိုရိုနာဗိုင်းရပ်ကြောင့်သေဆုံးသူ4636ဦးရှိပြီးဝူဟန်မြို့က3900နီးပါးသေဆုံးခဲ့တာဖြစ်ပါ